ဒါကျွန်တော်ရဲ့ပထမဆုံးစကားလေးဖြစ်တယ်။အဲ့တော့ကျွန်တော်ဒီလေးဥဆောင်မယ်ဆိုရဲဒီပစင်လေးထွက်လာချိန်မှာကျွန်တော်ဇက်ကောင်ဟာပြီးတော့ငါအတိတ်တယောက်နေနဲ့ငါမှအတွေ့ချုပ်နဲ့မရှိဘူးလို့တော့ကျွန်တော်ရဲ့စိတ်ကိုကျွန်တော်အကောင်းဆုံးကျူးသောမယ်ဆိုရဲစိတ်ပြည့်ထည့်တာစစ်ပိုင်ဖြစ်အောင်ကျွန်တော်လုပ်တယ်။နောက်ပိုင်းမှာပို့ပြီးတော့တိပါလိမ့်မယ်လို့ကျွန်တော်ပြောချင်ပါတယ်။ဒီဇက်ကူးမှုပိုင်းမှာအတွေ့ချုပ်မရှိတော့အများကြီးခက်ခဲလို့ဖြစ်ပါလေ။အဲ့ဒါလည်းဒီဖိုင်ယာဆရာဦးသိန်းကိုသင်ပေးလို့အဲ့တော့စားရအဆင်ပြေခဲ့ပါဟိုစစ်ပိုင်ဇက်ကောင်ပေါ်နေစီဆိုရတယ်အားလုံးရဲ့ပံ့ပိုးမှုကြောင့်ပြောပြချင်တယ်ခုခွင့်ပြီးတော့ဆိုရှင်အိမ်မင်းသူကျွန်တော်အိမ်လက်ဆောင်ပြီးအခန်းဖြစ်လိမ့်မယ်အဲ့ခန်းတော့ပြိတ္တကြာမှာဟော့လေဖြစ်သွားတယ်တချို့ရတယ်ဘလူလေးထက်လုပ်လိုက်ပူကောင်းမယ်အဲတချို့ကြောင့်ဟာစောင့်ကြိုက်ပြီးကြည်ရတယ်ဘာလို့ဒီလားကျွန်တော်ဒါပြောလဲအဲ့လိုမျိုးကြီးအဲ့လိုမျိုးကြီးဖြစ်တဲ့ခန်းတွေရှိပါအဲ့ပြိတ္တတွေအနေနဲ့ပြောကြရဲ့ feedback ကိုကဲအရန်ပျော်ပါတယ်ဒီအရိုးမကိုစိန်နင်းတို့လည်းအခုလိုမျိုးဟိုရိုက်ကူးဝင်ကိုဖိတ်ခေါ်ရတယ်ကျွန်တော်လည်းကျေးဇူးတင်ပါတယ်ကျွန်တော်လည်းရင်ခုန်ပါတယ်ပြောချင်ပါတယ်ကျွန်တော်တို့နှစ်ယောက်ကအစတည်းကတည်တယ်အပြင်ပိုင်းတည်တယ်လှုပ်တယ်မဂဇင်းတစ်ခုမှတွဲရိုက်ဘူးတယ်ဆိုတော့သူနဲ့ကျွန်တော်တိတ်တော့မစိမ့်တော့မရိုက်ခင်ပါလေဒါကြီးမင်းဘယ်လိုလုပ်မလဲငါလည်းအကောင်းဆုံးလုပ်မယ်အေးမင်းလည်းအကောင်းဆုံးလုပ်မယ်အဲ့ခံယူချက်ดูสိတ်ဖြစ်ွားတော့ကျွန်တော်နှစ်ယောက်လောက်ရအချိန်ပါတယ်အဆင်ပြေပါတယ်ပြီးတော့တချို့ခန်းနေပါဆိုကျွန်တော်တော့ပြန်ကြည့်ချင်ပါဟာဒီကောင်နဲ့ကျွန်တော်နဲ့အဲကိုနဲ့မိနေပါလားဗောနော်လူတယောက်ဟိုဒီဗောနော်သူနဲ့ကျွန်တော်နဲ့ဒီဘယ်လိုပြောမလဲစိတ်ချင်းဆက်နွယ်နေရပြောလို့ရပါဒီလို့ပုံမှာထိုက်နှစ်ယောက်သုံးရဲ့စေတနာနဲ့အာရုံစူးစိုက်မှုလို့ကြောင့်ပဲကျွန်တော်ထင်ပါတယ်အခုလိုမျိုးပြိတ္တတွေအားပေးကြရဆိုတော့ဟုတ်ကူးထွင်ပြီးသလောက်ဆိုရှင်ဟိမင်းသူကျွန်တော်အိမ်လက်ဆောင်ပြီးအခန်းဖြစ်လိမ့်အဲ့ခံတော့ပြိတ္တကြာမှာဟော့လေဖြစ်သွားတယ်တချို့ရလည်းဟိုလူလေးထက်လုပ်လိုက်ပူကောင်းမေအဲတချို့ကြောင့်ဟာဆောင်ကြိုက်ပြီးကြည်ရတယ်လို့ပါလို့တိရကျွန်တော်လာပြောလဲအဲ့လိုမျိုးကြီးအဲ့လိုမျိုးကြီးဖြစ်တဲ့ခံနေရှိပါအဲ့ပြိတ္တတွေအနေနဲ့ပြောကြရဲ့ feedback တွေပေါ့ခင်ဗျာဟုတ်ကဲ့ဒါကကျွန်တော်ရဲ့ပထမဆုံးစကားလေးဖြစ်တယ်အဲ့တော့ကျွန်တော်ဒီတေးဥဆောင်မယ်ဆိုရဲ့ဒီကစင်လေးထွက်လာခြင်းကျွန်တော်ဒီဇက်ကောင်ငါဘယ်လိုလုပ်မလဲငါအတိတ်တယောက်နေနဲ့ငါမှအတွေ့အကြုံနဲ့မရှိဘူးအဲ့တော့ကျွန်တော်ရဲ့စိတ်ကိုကျွန်တော်အကောင်းဆုံးကြိုးစားမယ်ဆိုတဲ့စိတ်ကိုအပြည့်ထည့်တာစစ်ပိုင်ဖြစ်အောင်ပဲကျွန်တော်လုပ်တယ်နောက်ပိုင်းမှာပို့ပြီးတော့တိပါလိမ့်မယ်လို့ကျွန်တော်ပြောချင်ပါလေဒီရိုက်ကူးမှုပိုင်းမှာအတွေ့အကြုံမရှိတဲ့အတွက်အများကြီးအခက်အခဲတွေဖြစ်ပါလေအဲ့ဒီတော့လေဒီဒရိုက်ယာဆရာဦးသိန်းဟန်တင်ပေးတယ်အဲ့တော့အစားအရာအဆင်ပြေခဲ့ပါဟိုစစ်ပိုင်ဇက်ကောင်ပေါ်လင်းစီတယ်ဆိုတာလေအားလုံးရဲ့ပံ့ပိုးမှုကြောင့်လို့လည်းပြောလို့ရပါခင်ဗျာဟုတ်ကဲ့အပြင်ကာရီတာနဲ့အော်တက်တက်စားချင်းတော့တူတာပေါ့နော်ဒါပေမဲ့အပြင်ကဖြတ်တန်းပုံနဲ့အဲ့ဒီတက်ဖြတ်တန်းပုံနဲ့တော့မတူပါဘူးဒီကားတာကျွန်တော်မရိုက်ဘူးပေါ့နော်ကျွန်တော်မရိုက်ဘူးတခြားတယောက်ရိုက်မယ်ဆိုပေဟာမျိုးကိုကျွန်တော်ကြည့်ရမယ်ဆိုတာဟာအဲ့ဒါအဲ့လိုဘလူးကြီးတယ်ဘာကြီးတယ်ဒါဖြစ်မှာပဲဒါကျွန်တော်လေလူပညာရှင်ဆိုတာကတစ်ချိန်ကပြိတက်ပဲပြိတက်နေရတယ်လူပညာဟိုတမားဖြစ်လာပေါ့နော်အဲ့တော့ဘာကြီးတယ်အော်ညီမကြီးမဒါမျိုးရိုက်နေလာပြီပေါ့နော်အဲ့လိုရောဖြစ်မှာပဲဟိုနင်းတော့ဗျာဟိုပေါ့သူတို့ဘာလို့ရိုက်တာလဲ။ဘာညာလို့လို့နင်းတော့ဖြစ်မအောင်နော်အပြင်လူနေနေလဲပြောမယ်ဆိုချင်။ဒါပေမဲ့ဒီလိုမျိုးကမ်းမျိုးအခုမှလည်း trend ဖြစ်နေတကားပေါ့နော်ဒီလိုမျိုးတွေသူများတွေရိုက်နေကြရဲရိုက်ဖို့လည်းပြင်ဆင်နေတဲ့လူတွေရှိတယ်။ဒါပေမဲ့ကျွန်တော်တို့ဒီကားလေးကပရိသတ်တွေကိုအားလုံးကြည့်လို့ရအောင်ဟိုကျွန်တော်တို့ဒီ producer အမတွေရောဆရာ driver ရောအကုန်လုံးဖန်တီးထားပါတယ်။အဲ့တော့ဟိုဟာသလေးလည်းပါတယ်အချစ်လေးလည်းပါတယ်သင်ခန်းစာပေးခြင်းနဲ့ message လေးလည်းပါပါဆိုတော့ဟိုအရင်ကြီးတော့မရိုင်းတော့ကျွန်တော်ပြောချင်ပါခင်ဗျာဟုတ်ကဲ့ကျွန်တော်နဲ့ကိုညီနန္ဒနဲ့စုံနေအမမျိုးတန်နာမျိုးတန်နာမျိုးစံညုံနဲ့စုံနေနော်sorry ကနော်မမျိုးစံညုံနဲ့စုံနေအထူးသဖြင့်မမျက်သူနဲ့ပုံစုံဖြစ်တယ်ပေါ့အဲ့ဒီမှာကျွန်တော်တည်တာဗျဒီကိုညီနန္ဒလို့မမျိုးဆက်နေကြဆိုတော့ကျွန်တော်တို့ငငယ်လေးတဲ့မင်းသားကြီးမင်းသမီးကြီးဆိုတော့အဲ့ဒီမှာကျွန်တော်ဟာလို့ဟိုသူတို့ရဟိုကျွန်တော်တို့တင်တော်ပုံနှုတ်နေတယ်ပြင်ပါလေးတည်လားအဲ့အဲ့လိုလဲခံစားမိတယ်ဒါတော့နော် physical ဘိုင်းညာပြောတာပေါ့အဲတရုပ်ဆောင်မှုဘိုင်းမှာကြောက်တော့ကိုညီနန္ဒကိုကျွန်တော်အဲ့ဒီနေရာမှာကြည့်မိရပေါ့နော်အတန်သွင်းတဲ့နေမှာသူတို့ကလုံးဝစိတ်ကိုရမ်းထဲခင်ဗျာရမ်းတိတာအလုပ်ပေါ်မှာဘာလို့လဲဆိုတော့သူတို့ပြောတဲ့စကားအပြောအဆိုလေးကစလုံးဝအတက်ပါလေဗျာအဲ့အဲ့လိုက်ကျွန်တော်သတိထားပြီးတော့ယူမိပါပဲဘာလီပဲပြောပါဗျာအဲ့လိုမှဇလန်းနဲ့မှစားပြီးပြီလားပြောရင်တော့စားပြီးပြီရောကျွန်တော်တို့ဖြစ်တယ်လို့မပြောဘူးဗောနော်အဲ့လိုလေးစအများကြီးတို့အလုပ်ပေါ်စိတ်နေတာတွေဟာမြင်ရတဲ့ပုံမှာကျွန်တော်သင်ခန်းစာအများကြီးယူမိပါခင်ဗျာဟုတ်ကဲ့ဒီကကဒီအခုလွှင့်သွားတဲ့ဘိုင်းတော့မှဆိုရှင်ဒီဇက်ကောင်စစ်ပိုင်ကသူနဲ့တန်တလားနဲ့အကြောင်းပေါ်တာဆရာကင်းဒီဆရာကင်းကြောင့်တာမဟုတ်စင်ကျွန်တော်နဲ့ဒီကျွန်တော် sorry ကျွန်တော်စစ်ပိုင်နဲ့တန်တလားနဲ့ဘာမှဖြစ်မှာမဟုတ်ဘူးအေးစီအဲ့တော့မီဒီယာကိုတင်းလာဘာမှမပြောညာမပြောနဲ့တင်းဟိုတင်းလာအမှန်တော့ဗျာဟိုသူတို့နှစ်ယောက်ဟိုလူတိုင်းလက်မခံနိုင်တဲ့ဟာကိုလောက်တာလीအဲ့တော့ဆရာကင်းကတင်းတော့ဖွားလိုက်
ကတော့မဲလိုက်တာပေါ့နော်ဆရာကင်းကိုဆရာကင်းကိုမဲပြီးတော့အဲ့လိုမျိုးပြန်ပြောပြီးတော့တင်းဆောင်လာပေါ့တင်းလာပေါ့ဗျအဲ့စကားလေးမှာဟုတ်တယ်တော့ဆရာကင်းကမလုပ်ဆိုရင်ဘာမှမသိဘူးလေသူ့ရဲ့တက်လန်းလည်းမပိတ်ဘူးဟိုဟိုကောင်နဲ့ကိုနေတယ်ဟိုကိစ္စလည်းဘယ်သူမှမသိဘူးဆိုရယ်စိတ်နဲ့ပေါက်ခွေးပြီးအဲ့လိုဆက်ဆံမိတာပါစစ်ပိုင်ကအဲ့စကောင်နဲ့ဟိုဒါတော့ရုပ်ရှင်ထဲမှာပေါ့နော်ဒါရုပ်ရှင်ထဲကစစ်ပိုင်ဇက်ကောင်နေနဲ့ဖြစ်ရတဲ့ခိုက်တံမှာဒါလည်းဒီစစ်ပိုင်ဇက်ကောင်ကရှေ့မှာဒီဆရာကင်းကသူ့ရဲ့ဟိုဘယ်လိုပြောရမလဲလူတိုင်းမသိစေချင်တဲ့အားနည်းချက်တစ်ခုကိုဆရာကင်းကထုတ်ပေါ်လိုက်တဲ့တိုင်းပြီးတော့ထုတ်ပေါ်လိုက်တဲ့အချိန်မှာဇလန်းတွေကအရှိန်တက်သွားပါတော့ဆရာကင်းကမလုပ်ဘူးဆိုရှင်ဒီဇက်ကဖြစ်လာမှာမဟုတ်ဟိုသူ့ဘွားတစ်ခုလုံးနဲ့တက်ဆိုင်နေရဖြစ်တဲ့သူကသူကပေါက်ကွဲပြီးတော့ဟိုဒီလိုပေါ့နော်ဂျက်ကန်ကန်ပုံစံမျိုးနဲ့မီဒီယာတွေနဲ့အဆင်မပြေအောင်ဆက်ဆံတယ်မီဒီယာကိုဂျိုင်းဆန်ဆက်ဆံတာပေါ့ဒီအပြင်မှာအပြင်ခုကျွန်တော်တို့ဒီဖြတ်တန်းနေရကျွန်တော်မိုးသူရဆိုပြီး live မှာကျွန်တော်ဒီစောင်းနေစဉ်ဆရာမတွေပုံမှာဒီလိုတော့လုံးလို့မရဘူးတဲ့တော့လို့ကျွန်တော်ကုလိုမျိုးတက်တစ္ဆာဖြစ်လို့ဒီစကားပြောလည်းမဟုတ်။နောက်ဒီတဲ့မြင်တဲ့အခြေအနေတစ်ခုဖြစ်သွားခဲ့ရင်လည်းအများနဲ့ဒီစာနယ်ဇင်းဆရာမတွေကိုအများနဲ့ respect ပေးရမယ်။ဘာလို့လဲဆိုတော့ဒါတော့ကျွန်တော်ခံယူတာမဟုတ်ကျွန်တော်ရဲ့ရှေ့က senior အနုပညာရှင်တွေအကုန်လုံးဒီလိုပဲ။ကျွန်တော်တို့နဲ့ပြည်သက်နဲ့ထိတွေ့မှုမှာကြတော့ဒါရိုက်ထိတွေ့လို့မရအောင်ထိတွေ့မရဟာမှာဒီမီဒီယာတွေကကျွန်တော်တို့သတင်းတွေအကြောင်းတွေကျွန်တော်တို့ရဲ့လှုပ်ရှားမှုတွေအခြေအရေးတွေပေါ့နော်လူမှုရေးဒီမီဒီယာတွေကတဆင့်ဖော်ပြပြီးမှပရိသတ်တွေကထိတွေ့ခွင့်ရတာဆိုတော့ဒီမီဒီယာတွေကကျွန်တော်နဲ့ပရိသတ်ကြားခင်တယ်တခုပေါ့ဒီပုံမှာကျွန်တော်ကအပြန်လည်လေးစားမှုရှိရမယ်လို့ထင်ပါတယ်အဲတကယ်အပြင် live မှာတော့အဲ့လိုမျိုးပဲကျွန်တော်ဖြတ်သန်းပါခင်ဗျဟုတ်ကဲ့ကျွန်တော်ဒီအော်တိုဘာလမှာကျွန်တော်ဟိုတယ်လီဖူဆိုတဲ့ series တွေကျွန်တော်ရိုက်ဖို့ရှိပါတယ်အဲ့ဒါအပြီးမှာကျွန်တော်အစိတ်တင့်မင်းမေဆိုတဲ့ဇာတ်ကားလေးတွေကျွန်တော်နောက်နှစ်ပေါ့နော်6လပိုင်းလောက်ဖြစ်မှာမသိဘူးနော်အဲ့လောက်ဒီကျွန်တော်ရိုက်ခုဖို့ရှိပါခင်ဗျဟုတ်ဟုတ်ကျွန်တော်ခုံယူပါတယ်ဟိုတနေ့ကျွန်တော်ဒီပိုစတာတွားရိုက်တဲ့ခါမှာကျွန်တော်ရဲ့ဒီစီပေါ့နော်ကျွန်တော်ငငယ်လေးတည်းကအားကြခဲ့အနုပညာရှင်နဲ့ကျွန်တော်တွေ့တဲ့ခါမှာကျွန်တော်ဝမ်းသာပါကျွန်တော်ကိုကျွန်တော်လည်းဂုဏ်ယူမိပါတယ်ပြီးတော့နောက်တစ်ခုကကျွန်တော်ကိုကျွန်တော်လည်းအောက်ချေမလို့ဝါဖို့လဲကျွန်တော်စိတ်ကိုကျွန်တော်စိတ်ထဲ့လာဒီပေးလိုက်အခွင့်အရေးတိုင်းကကျွန်တော်တို့အကောင်းဆုံးကြိုးစားဖို့ပဲဆိုတော့ကျွန်တော်ခေါင်းနဲ့ထည့်ထားလေကျွန်တော်အရင်ထက်ပို့ပြီးပင်မှန်းလာတယ်ဒီနေ့ပို့ပြီးတော့ကျွန်တော်အိမ်မပြောရက်တွေဖြစ်လာတယ်ဒါပေမဲ့ဟိုစိတ်ပရက်ရှာပေါ့နော်ပရက်ရှာပြီးလာဆိုတော့အဲ့အချိန်မှာကျွန်တော်ကိုကျွန်တော်အောက်ချေမလို့အကောင်းဆုံးကြိုးစားမယ်ဆိုစိတ်ပို့ပြီးတော့တောင်းဝန်ကြီးလာဆိုစိတ်အမြဲပို့ပြီးတော့ထည့်ပြစ်တယ်ရင်ထဲပို့ပြီးတော့ဟုတ်ကဲ့ဟိုဇလန်းအများကြီးဆိုတော့စိတ်ဝင်စားမှုတွေကတစားစားတိုးလာမယ်လို့ကျွန်တော်ထင်ပါတယ်။ဝေဖန်တဲ့လူတွေကိုလည်းကျွန်တော်ပြောချင်တာဟိုဘောနော်ကျွန်တော်ကားလေးကအပြုတ်သဘောဆောင်တာလေဟိုသင်္ကန်းစာပေးချင်တဲ့ကားလေးတကားဖြစ်ပါလေ။အဲ့ပုံမှာဒီဇလန်းလေးအဆုံးတည်းကြီးပေးပါလို့ကျွန်တော်ပြောချင်ပါခင်ဗျာ။ဟိုဝေဖန်တဲ့လူတွေလည်းကျွန်တော်ဘက်ကဟိုဘယ်လိုပြောရမလဲဒီဝေဖန်ခြင်းကကျွန်တော်တို့အောင်မြင်ဖို့ဆိုတာကိုလည်းကျွန်တော်လက်ခံတာလူတယောက်အနေနဲ့ကြောင့်ကျွန်တော်ဝေဖန်တာကိုကျွန်တော်လက်ခံပါလေ။အဲ့တော့ဝေဖန်တဲ့လူတွေအကုန်လုံးလည်းကျွန်တော်ကျေးဇူးတင်ပါတယ်လို့ဒီအင်တာဗျူးနဲ့တစင်ကျွန်တော်ပြောချင်ပါခင်ဗျာ။ဟုတ်ကဲ့။